စကောက်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဝန်ထမ်းတွေကအဆင်စစ်တာကိုစီးပွားရေးလုပ်ငန်းတစ်ခုအဖြစ်လုပ်ကိုင်လာတယ်လို့ပတိန်မြို့ခံတွေကပြောပါတယ်။အေယဝတီတိုင်းပတိန်မြို့မှာအဆင်စစ်တာကိုစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့တဘောထားပြီးစကောက်စီလက်အောက်ခံစစ်တာရဲရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်တွေပြူစောတိအဖွဲ့ဝင်တွေနဲ့မိသက်တပ်ဖွဲ့ဝင်တွေကတသက်ကြွလုပ်ကိုင်နေတယ်လို့ဒေ
ဆောင်ခိုင်းတာတွေအပြင်မဆောင်ချင်ရင်အဖမ်းခံမလားဆိုပြီးချင်းချောက်ပြောဆိုတာတွေရှိတယ်လို့ပန်းဆက်ရက်ကွက်ကအသက်40ကျော်အမျိုးသမီးတစ်ယောက်ကပြောပါတယ်ပတိမြို့ပေါ်ကရက်ကွက်14ခုမှာအခုရက်ပိုင်းအတွင်းစစ်ကောင်စီလက်အောက်ခံတွေကညတိုင်းနီးပါအလဲကျအစင်စစ်တာတွေကိုပြုလုပ်နေတယ်လို့အုတ်ချုပ်ရဲ့အဖွဲ့နဲ့နီးစပ်သူတချို့ကပြောပါတယ်။အိမ်ထောင်စုလူဦးရေစီးရင်မှာဖော်ပြထားတဲ့ရက်ကွက်ကနေမြို့ပေါ်ကတခြားရက်ကွက်ကိုရွှေ့ပြောင်းနေထိုင်ရင်လဲအစင်တိုင်ရပြီးတလားနေထိုင်ခွင့်အတွက်ယာအိမ်မူးကိုတထောင်ချက်ပေးရတယ်လို့ဝန်ထမ်းအိမ်ယာမှာနေထိုင်သူတယောက်ကပြောပါတယ်။အစင်းတိုင်ရတဲ့ဒုက္ခကနေကင်းဝေးဖို့အိမ်တော်စုလူဦးရေစီးရင်ကိုအခုနေထိုင်တဲ့ရော့ကတ်ဘက်ကပြောင်းရမှာလဲမြို့နယ်လောက်ဝကယုံကရံပုံငွေလို့ဆိုပြီးတက်တထောင်တောင်းတာကြောင့်ပေးခဲ့ရတယ်လို့အိမ်တော်စုလူဦးရေစီးရင်ကိုရက်ကွက်ပြောင်းလုပ်ခဲ့သူအသက်30ကျော်အမျိုးသမီးတစ်ယောက်ကပြောပါတယ်